အားလုံးပဲမင်္ဂလာပါရှင်။ Nansan Education Group ကနေပြီးတော့ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ကဘာကျော်တက္ကသိုလ်များအစီအစဉ်ကနေပြီးတော့ကဘာတလွားကထိတ်တန်းရောက်တက္ကသိုလ်တွေအကြောင်းနဲ့ဒေသတွင်းနိုင်ငံတွေကကဘာကျော်တက္ကသိုလ်များအကြောင်းကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီဘက်မှာကြည့်ရှုရမယ့်တက္ကသိုလ်ကတော့ကဘာအဆင့်နှစ်နေရာမှာရပ်တည်နေပြီးကဘာအကြီးဆုံးစာကြည့်တိုက်ကိုပိုင်ဆိုင်ထားတဲ့ Harvard တက္ကသိုလ်အကြောင်းပဲဖြစ်ပါတယ်။1636ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ဒီတက္ကသိုလ်ကြီးဟာအမေရိကန်နိုင်ငံရဲ့တက်တန်းရင့်ဆုံးတက္ကသိုလ်ကြီးဖြစ်ပြီးအမေရိကန်ပြည်ထောင်စုမက်ဆာချွန်းဆက်ပြည်နယ် Cambridge မြို့မှာတည်ရှိပါတယ်။တက္ကသိုလ်ကြီးကို John Harvard လို့အဆွဲပြုပြီး Harvard တက္ကသိုလ်လို့အမည်ပေးခဲ့တာဖြစ်ပါတယ်။ John Harvard ဟာသူ့ရဲ့ပိုင်ဆိုင်မှုတစ်ဝက်ကိုတက္ကသိုလ်ကြီးကိုလှူဒန်းခဲ့တာကြောင့်အခုလိုသူ့နာမည်ကိုအဆွဲပြုပြီးကင်မွန်းတက်ခဲ့တာပဲဖြစ်ပါတယ်။ Harvard တက္ကသိုလ်ကြီးကို Harvard College, Undergraduate School, 12 Graduates နဲ့ Professional School တွေပေါင်းပြီးဖွဲ့စည်းထားတဲ့တက္ကသိုလ်ကြီးဖြစ်ပါတယ်။ဒီတက္ကသိုလ်ကြီးကိုဝင်ခွင့်ခတ်ခဲတဲ့အတွက်ကျောင်းသားပေါင်းသိန်းနဲ့ချီဝင်ခွင့်ရအောင်စ조사တဲ့အထက်မှာနှစ်စဉ်တက်ရောက်ခွင့်ရတဲ့ကျောင်းသားပေါင်းဟာ2000ကျော်ပဲရှိရာဖြစ်ပါတယ်။တက္ကသိုလ်ကြီးကိုဝင်ခွင့်ရပြီဆိုရင်တော့လူမျိုးဘာသာယဉ်ကျေးမှုမခွဲခြားပဲတက်ရောက်ခွင့်ပြုတာဖြစ်ပါတယ်။ Law, Medicine, Business, Government နဲ့ Science စတဲ့ဘာသာရပ်တွေဟာဒီတက္ကသိုလ်ကြီးမှာထင်ရှားကျော်ကြားတဲ့ဘာသာရပ်တွေပဲဖြစ်ပါတယ်။ Harvard တက္ကသိုလ်ကြီးအတွင်းမှာရှိတဲ့စာကြည့်တိုက်ကြီးဟာကမ္ဘာအကြီးဆုံးစာကြည့်တိုက်ကြီးဖြစ်ပြီး Harvard တက္ကသိုလ်ကြီးဟာကမ္ဘာအဆင့်ဘလို့ပဲသတ်မှတ် Top 3တဲ့အမြဲဝင်နေတဲ့တက္ကသိုလ်ကြီးဖြစ်ပါတယ်။ဒါ့အပြင်တက္ကသိုလ်ရဲ့ရန်ပုံငွေတွေဟာဘီလီယံ90ကျော်ရှိတဲ့အတွက်ကမ္ဘာ့ကျွယ်ဝအချမ်းသာဆုံးတက္ကသိုလ်ကြီးတစ်ခုဖြစ်ပါတယ်။ Harvard တက္ကသိုလ်ကြီးဟာကမ္ဘာနိုင်ငံအရပ်ရပ်မှာဩစာတိကမာကြီးမားတဲ့ပုဂ္ဂိုလ်တွေကိုလည်းမွေးထုတ်ပေးခဲ့ပါတယ်။အဲ့ဒီထဲမှာအမေရိကန်သမ္မတဟောင်း John F. Kennedy, Barack Obama နဲ့ကမ္ဘာကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ဟောင်း Ban Ki-moon တို့ဟာလည်း Harvard တက္ကသိုလ်ကျောင်းထွက်တွေပဲဖြစ်ပါတယ်။ဒါ့အပြင် Facebook လူမှုကွန်ရက်စာမျက်နှာကိုတည်ထောင်သူ Mark Zuckerberg နဲ့ Microsoft ကိုပူးတွဲတည်ထောင်သူ Bill Gates တို့ကိုလည်းဒီတက္ကသိုလ်ကြီးကမွေးထုတ်ပေးခဲ့တာဖြစ်ပါတယ်။ Nobel ဆုရှင်တွေဆုဦးတည်ထွင်သူတွေနဲ့ကမ္ဘာနိုင်ငံရေးခေါင်းဆောင်တွေကိုမွေးထုတ်ပေးနေတဲ့ကမ္ဘာအဆင့်နေရာမှာရပ်တည်နေတဲ့ Harvard တက္ကသိုလ်အကြောင်းကိုရိုက်ကူးတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ကျွန်မကေစင်ပါ